အားလုံးမင်္ဂလာပါဒီဗီဒီယိုလေးထဲမှာတော့ Chatbot Essential Series ရဲ့ကျွန်တော်နောက်ဆုံးဗီဒီယိုလေးပဲဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ broadcast လုပ်နည်းတွေနဲ့ live chat မှာဘယ်လိုစကားပြောလဲဆိုတော့ကျွန်တော်မျှဝေသွားမှာဖြစ်ပါတယ်ကျွန်တော်တို့ screen share ပြီးကြည့်လိုက်ကြရအောင်เนาะ okay ပထမဆုံးအနေနဲ့ကျွန်တော် live chat အကြောင်းပြောချင်တာပေါ့နော်live chat ဆိုတာကဘာလဲပေါ့နော် live chat ဆိုတာဘာလဲ live chat ဆိုတာတော့ကိုယ့်ထဲမှာလာပြောနေတဲ့သူတွေပေါ့နော်ကိုယ့်ထဲမှာလာပြီးတော့ဟိုပါပေါ့နော်ကိုယ့်ရဲ့ messenger ထဲမှာကျွန်တော်ဒီမှာတော့ဟိုကနေကျွန်တော်ပြမယ်နော်ဒီဖြစ်တယ်ကိုယ့်ထဲမှာစကားလာပြောတဲ့သူတွေက messenger bot ရဲ့ခလုတ်တွေထဲမှာရှိတဲ့เนาะအကြောင်းအရာတွေကသူနဲ့မကိုက်ညီဘူးအဲ့တော့သူကတီးတက်ကိုစကားပြောခြင်းတယ်ပေါ့နော် page owner ဘက်ကိုသူစကားပြောခြင်းတယ်ဆိုရင်တော့ကျွန်တော်တို့ကအဲ့ဒါခလုတ်တစ်ခုပေးတိုင်းဖြစ်စေဒီတိုင်းကျွန်တော်တို့ live chat ထဲမှာဝင်ကြည့်ပြီးဖြေလို့ရတယ်ပေါ့နော်အဲ့ခါမှာမှကျွန်တော်နမူနာအနေနဲ့ပေါ့နော်ဒီထဲမှာဆိုရင်ကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်เนาะဟိုဒီမှာဆိုလို့ရှိရင်ကျွန်တော်ကထားပါတော့ဒါเนาะ okay ဒီမှာကျွန်တော်เนาะဟိုဒီမှာဆိုရင်ဒါဒီတယောက်ပေါ့နော်ဒါကျွန်တော်တို့ကလောလောဆယ် no long ကကျွန်တော် channel တွေကနေဖြုတ်ထားလို့သူကဟို restart တူမလုပ်သေးလို့ကျွန်တော် live chat နဲ့ပြောလို့မရတာဒီတယောက်ပဲထားပါတော့ဒါလည်းဖြုတ်ပြီးသားဆိုတော့ဒီကောင်ဒီ live ဒီတယောက်ကိုနမူနာပြလို့ရတယ်เนาะအဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ရဲ့ဒီ user တွေကိုဟို live chat ထဲကနေပြီးတော့เนาะဟိုရှင်းဒီတိုင်းဖြည့်စရာရှိတဲ့အကြောင်းအရာတွေပေါ့နော်ဘာသူဘာမေးတာလဲဆက်တယ်ပါမယ်ဆက်လို့ရပါတယ်ဆိုတော့ဒီကနေပို့တာမျိုးလုပ်လို့ရတယ်အဲ့တော့ကျွန်တော်အနေနဲ့ကအဲ့လိုပို့တာတွေပြီးဟောဒီလိုကြိုတင်သိမ်းထားတဲ့စာတွေကိုလည်းဒီမှာကြိုပြီးကျွန်တော်ထည့်ထားလို့ရတယ်အဲ့မှာ bank account ကိုမေးတယ်ဆိုကြပါစို့เนาะ bank account ကိုကျွန်တော် BNK bank လို့ကျွန်တော်ရိုက်လိုက်တာလေเนาะဒီ bank account လေးကိုကျွန်တော်ရိုက်ပြီးတော့send Facebook ဆိုကျွန်တော်ပို့လိုက်တာ ਨੇ သူ့ရှိကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ဒီ live chat ထဲမှာဒါမျိုးတွေပို့လို့ရတဲ့အပြင်ပုံတွေပို့လို့ရတယ်ကျွန်တော်ဒီထဲမှာဒီလိုပုံတွေပို့လို့ရတယ်ပြီးတဲ့အခါမှာကျွန်တော် file တွေပို့လို့ရတယ်ဒါမှမဟုတ်လည်း flow ကြီးတစ်ခုလုံးပို့လို့ရတယ်เนาะကျွန်တော် flow ကြီးတစ်ခုလုံးပို့လို့ရတယ်ဟို campaign တွေကကျွန်တော်တို့ခါပါတော့ဒီ flow ကြီးတစ်ခုလုံးကိုကျွန်တော်ပို့ခြင်းနဲ့ဟေ့ဆိုရင်လည်းတစ် flow လုံးကိုကျွန်တော်တို့ပို့ချပလိုက်လို့ရတယ်okay အဲ့ဒါမျိုးပို့လို့ရတယ် snippet ဒါတွေကိုကျွန်တော် snippet လို့ခေါ်တာเนาะကျွန်တော်တို့ Facebook မှာဆိုရင်တော့ save reply ပုံစံနဲ့တွားတူတာပေါ့နော်အဲ့လို snippet တွေဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ဒီ setting ထဲကိုတွားရတယ်ဟုတ်ပြီနော် setting ထဲကိုတွားပြီးလို့ရှိရင် live chat tag လေးကိုနှိပ်ရတယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတွေ့လာတာအရင်ကလုပ်ထားတဲ့ snippet တွေပေါ့နော်ဒါမျိုးလေးတွေကျွန်တော်လုပ်လို့ရတယ်အသစ်ထပ်လုပ်ချင်တယ်ဆိုတော့ကျွန်တော်ဒီမှာတော့ကျွန်တော်တို့ test လို့ပဲရေးလိုက်မယ်เนาะ test လို့ပဲရေးလိုက်မယ်ဒီမှာရေးချင်တဲ့စာတွေရေးမယ်ပြီးလို့ရှိရင်တော့ share with other user ကိုကျွန်တော်နှိပ်ပေးဖို့လိုတယ်အဲ့ဒါဆို create နှိပ်လိုက်တော့မှကျွန်တော်တို့တခြားသောကိုယ့်ရဲ့ team member တွေကလည်းကိုလုပ်ထားတဲ့ snippet ကိုတွေ့ပြီးသူလည်းသူ့ရဲ့ bot ထဲမှာပေါ့နော်ကျွန်တော်တို့ရဲ့ဒီ bot ကိုသူက user တယောက်မှကသုံးလို့ရတယ်ပေါ့နော် okay အဲ့တော့အဲ့လို user တွေကိုကျွန်တော်တို့ကကိုယ့်ရဲ့ bot ကိုတယောက်တည်းအပြင်တခြား admin တွေပါတွဲကင်နေခြင်းတယ်ဆိုတော့ကျွန်တော်ဒီထဲမှာသွားပြီးခန့်ရတာပေါ့နော်team ဆိုတဲ့ထဲမှာသွားပြီးတော့ကျွန်တော်မှာ invite team member တခုကိုကျွန်တော်တို့နှိပ်ပြီးရတယ်သူ admin ပေးမှ editor ပေးမှကျွန်တော်ဒီမှာ editor လောက်ပေးပါတော့ generate link ကိုယူcopy ယူပြီးတော့ကိုပေးခြင်းတဲ့သူကို Facebook Messenger ဖြစ်စေ email ဖြစ်စေကျွန်တော်တို့အဲ့ link ကိုပို့လိုက်ပါတော့ဒါနမူနာအနေနဲ့ကျွန်တော်ပြောတာပေါ့နော် okay အဲ့တော့ကျွန်တော်တို့ကဒီမှာဒါမျိုးလေးကျွန်တော်ပို့လိုက်တယ်ဆိုကြပါစို့เนาะ okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါကိုယ့်ရဲ့ team member invite လုပ်လိုက်မယ်သူကအဲ့ link ကိုနှိပ်ပြီးရတယ်ကျွန်တော်တို့ bot တွေကိုရောက်လာမယ်ဆိုလိုတာအဲ့လိုကိုယ့်ရဲ့ bot ထဲမှာရှိနေတဲ့လူတွေအကုန်လုံးပေါ့နော်အဲ့အကုန်လုံးကကျွန်တော်ခုနပြောတဲ့ဒီပေါ့နော် live chat ထဲမှာရှိတဲ့ snippet လေးကိုသုံးလို့ရအောင်ကျွန်တော်ဒီလိုလုပ်ဒီမှာ address ဆိုရင်ဒါ snippet ထဲမှာ share with other မပါနေလို့ကျွန်တော်ပြန်စိတ်ပေးလိုက်ပေါ့နော် okay ဒါဆိုရင်တော့ကျွန်တော်တို့ live chat ကိုသုံးပြီးတော့ snippet ကလေးဘယ်လိုလုပ်ရမလဲပြီးတော့ user တွေကိုကိုယ့်ရဲ့ bot တွေကိုဘယ်လို invite လုပ်ရမလဲကိုသိသွားမှာဖြစ်တယ်နောက်တစ်ခါတော့ broadcast ပေါ့နော် broadcast ဘယ်လိုလုပ်လဲဆိုတော့ကျွန်တော်နမူနာပြပေးပါမယ်အဲ့ကျွန်တော်တို့ဒီမှာတော့ broadcast ကိုကျွန်တော်တခြား page တစ်ခုနဲ့ကျွန်တော်ပြပေးမယ်เนาะဒါတွေကတော့ကျွန်တော် pro သုံးထားတဲ့ account တွေပေါ့နော်ကျွန်တော် pro သုံးထားတဲ့ account တွေဟုတ်ပြီအဲ့ထက်မှာကျွန်တော် broadcast ကိုသွားမယ်เนาะကျွန်တော် broadcast ကိုသွားမယ်ဟုတ်ပြီbroadcast ကိုသွားမယ်sorry broadcast ကိုသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီက broadcast ကိုကျွန်တော်တို့ရွေးမယ်เนาะ
ရွေးပြီးတာနဲ့ကျွန်တော်ပို့ခြင်းနဲ့စာတော့ကြိုရှိနေရမှာပေါ့နော်ပြီးလို့ရှိရင်တော့ကျွန်တော် broadcast ကိုမှရှိပြီးသား flow တွေကနေပြီးတော့တွားရွေးမလားပေါ့နော်ဒါကတော့ကျွန်တော်ရွေးတဲ့နည်းတော့သိပြီးလောက်ပါပြီ new broadcast လုပ်မှာအတိတ်ကမှစပြီးတော့ broadcast လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော် messenger ကိုရွေးတယ်ရွေးပြီးရတယ်ကိုရိုက်ချင်တဲ့စာတွေကျွန်တော်ရိုက်မယ်ပေါ့နော်ဒါပေမဲ့အဲ့မှာတခုတတိထားမှာအားသားကိုပဲရွေးပေးပါကျန်တာရဲ့ pro feature မှာပါသုံးလို့ရတယ်ကျွန်တော်အနေနဲ့တော့အဲ့ pro feature တွေကိုတော့ဒီ chatbot master class လေးမှာတော့ကျွန်တော်မျှဝေဖို့ရှိပါတယ်စိတ်ဝင်စားတဲ့လူတွေရှိရင်ကျွန်တော်ပြန်ပြီးတော့ရှင်းပြပေးပါမယ်အဲ့တော့ဒီမှာတော့အားသားပေါ့နော်အားသားကိုကျွန်တော်တို့အားသား content type ကိုရွေးပြီးတာနဲ့ niche ကို niche เนาะပြီးတာနဲ့တော့ဒီမှာအဲ့ဒီကောင်ကိုကျွန်တော်ဒီကနေပြီးဆက်နောက်ကျွန်တော်နှိမ့်လိုက်ချက်ချင်းရောက်သွားမှာပေါ့နော်အဲ့ဒီမှာကျွန်တော်က non promotional or miss content ပဲရွေဒီကောင်ပဲရွေเนาะသူကတော့ promotional content only ဆိုရင်တော့သူကအယောင် content ပေါ့နော်အခုကတော့ကျွန်တော်ကအယောင်ပုံ non promotional miss content ကိုပို့ကျင်တော့ဒီကောင်ကိုကျွန်တော်ရွေးပြီးလိုက်လို့ရတယ်ဖြစ်နိုင်ရင်တော့ကျွန်တော်တို့ကကိုပို့တဲ့ message ဒီ page ပေါက်24 hour အတွင်းမှာပေါ့နော်24 hour အတွင်းမှာပဲဖြစ်ကြမယ်ပြီးလို့ရှိရင်လည်းအယောင် content မဖြစ်အောင်ပေါ့နော်အယောင် content မဖြစ်အောင်တေချာချင်းကိုကအယောင်ဖြစ်နေရင်တော့ဒီ promotional content ကိုရွေးပေါ့နော်မဟုတ်ရင်ကျွန်တော်တို့ဒါကိုရွေး promotion မဟုတ်ပြီးတော့ရှေ့မှာကျွန်တော်တို့ other content type ကိုလည်းရွေးဖို့မပေးပါနဲ့အဲ့တော့အဲ့ဒီအပိုင်းတွေကတော့ကျွန်တော်အခုမျှဝေတလောက်ဆိုရင်တော့အားသားပဲသုံးတက်လိမ့်မယ်အားသားကိုပဲရွေးပေးပါ okayပြီးတာနဲ့ကျွန်တော်ပို့တော့မယ်အချိန်ကအခုချက်ချင်းပို့မယ်ဆိုတော့ကျွန်တော်က standing now ကိုနှိပ်လိုက်ဒီ82ကိုရောက်သွားမယ်ဒါလို့ schedule later နဲ့ဆိုရင်တော့ကျွန်တော်ဘယ်နေ့မှာပို့ပါ19ရက်နေ့ဒီပေါ့နော်19ရက်နေ့ကျွန်တော်တို့ထားပါတော့နော်9နာရီပေါ့9နာရီ17မိနစ်မှာပို့မယ်ဆိုတော့ schedule ဆိုပြီးကျွန်တော်နှိပ်လိုက်ပေါ့ဒါလို့ချက်ချင်းပို့ခြင်းလဲဆိုတော့ကျွန်တော်ဒီမှာ start standing now ကျွန်တော်နှိပ်လိုက်ပေါ့နော် okay အဲ့တော့ဒါမျိုးနည်းနဲ့ကျွန်တော်တို့ broadcast လုပ်လို့ရပါမှာဖြစ်ပါတယ်เนาะဒါဆိုရင်တော့ကျွန်တော်တို့ဒီ chatbot essential series ပေါ့เนาะseries 9ခုကျွန်တော်မျှဝေပြီးတဲ့အခါမှာမိတ်ဆွေတို့အနေနဲ့ဘာတွေတက်သွားမလဲဆိုတော့ကျွန်တော်ဒီမှာပေါ့နော်ပထမဆုံး flow တစ်ခုကျွန်တော်စောက်တက်သွားခဲ့တယ်အဲ့ flow တွေ welcome message default reply တွေလုပ်တတ်တယ် flow ထဲမှာထည့်ရမယ့် text တွေ image တွေ video တွေ audio တွေ gallery file ဒါတွေကုန်လုပ်တတ်သွားပြီ flow တစ်ခုနဲ့တစ်ခုချိတ်ဆက်နည်းတွေသိသွားပြီပေါ့နော် quick reply pattern တို့ niche tag တို့ keyword နဲ့ချိတ်တာတို့sequence တို့ဒါတွေလုပ်တတ်သွားပြီ menu တွေလုပ်တတ်သွားပြီပြီးတဲ့အခါမှာ24 hour rule တွေနားလည်သွားပြီ sequence တွေအကြောင်းသိသွားပြီpro account ဘယ်လိုလုပ်ရလဲကျွန်တော်ပြောခဲ့တယ် broadcast လုပ်တဲ့အပိုင်းတွေသင်ခဲ့တယ် live chat လုပ်တဲ့အကြောင်းတွေသင်ခဲ့တယ်ပြီးတော့ကျွန်တော်ခုန team member ဘယ်လိုမျိုးပေါ့နော်ဘယ်လိုမျိုး invite လုပ်လဲဆိုတာကိုကျွန်တော်မျှဝေသွားခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ video လေးပြီးလို့အဲ့ခုခုလုံးလုပ်တတ်သွားတဲ့သူတွေအနေနဲ့ကတော့ကျွန်တော်တို့ဒီလို bot flow လေးတစ်ခုစောက်တက်သွားစေချင်တာပေါ့နော်ကျွန်တော်အနေနဲ့ကတော့အရင်ဆုံးကျွန်တော်တို့ကwelcome message တခုစောက်တယ်အဲ့ welcome message အောက်မှာကျွန်တော်တို့မှာရှိတဲ့ product category တော့မဟုတ် service category 3ခု okay အဲ့တော့ service category တော့မဟုတ်ဒီ product category 9ခုကိုကျွန်တော်တို့ကပြပေးရမှာပေါ့နော်ဒီခဏလေးကျွန်တော် line ပြပါလို့ okay product category 9ခုတော့မဟုတ် service category 9ခုကိုကျွန်တော်တို့ပြပေးနိုင်သွားမှာပေါ့နော်ကျွန်တော်နမူနာကြည့်အောင်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကwelcome message အောက်မှာကျွန်တော်ရဲ့ category 3ခုလောက်ကိုဖြစ်စေ9ခု10ခုထိပြလို့ရတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ကpattern နဲ့ဆိုရင်တော့3ခုပဲပြလို့ရတယ် quick reply 10ခုပြလို့ရတယ် gallery နဲ့ဆို10ခုပြလို့ရတယ်เนาะဒီအောက်ကနေချိတ်ပေးလိုက်လို့ရတယ်ပြီးရင်သူ့ရဲ့ flow တွေကိုနောက်ထပ်လာမဲ့ flow နဲ့အောက်မှာထပ်ချိတ်ပေးလိုက်ပေါ့နော်ဒီမှာဆိုရင်တော့ကျွန်တော်တို့ကတော့ man အတွက်ဆိုလို့ရှိရင်ကျွန်တော်တို့ sample design 2ခုလောက်ပြတာမျိုးလို့ for woman အတွက်ဆိုရင်sample design 2ခုလောက်ပြတာမျိုးလို့ပြီးလို့ရှိရင် for baby ဆိုလည်း2ခုလောက်ပြတာမျိုးလို့အဲ့ဒါလေးတွေလုပ်ပြီးတော့ကျွန်တော်တို့ရဲ့ flow လေးကို step by step ကျွန်တော်တို့စောက်ထားမယ်ဆိုရင်တော့bot flow လေးကလုပ်ငန်းတိုင်းဘက်ကဒါ auto ဖြည့်ဖို့ ready ဖြစ်သွားမှာပေါ့နော်အဲ့မှာကျွန်တော် broadcast လုပ်လို့ရတယ်live chat ကနေဖြည့်လို့ရတယ်ဒါတွေအားလုံးသိသွားမှာပေါ့နော်ဟုတ်ပြီနည်းနည်းလေးပို့ပြီးတော့ပေါ့နော်စနစ်တကျဖြစ်ချင်တယ်ဆိုရင်တော့ကျွန်တော်တို့က bot တွေကိုစောက်တဲ့အခါမှာဒီအောက်ဆုံး flow ကိုစစောက်ပေးရတယ်ပေါ့နော်ကိုကမှန်းထားတယ်နောက်ဆုံးမှကျွန်တော်ရောက်စေခြင်းနဲ့ဥမာဒါဆိုကလေးအကြီး sample ဆိုရင်2မျိုးပြခြင်းတယ်ဆိုတော့ flow 2ခုစောက်ထားမလားဒါမှမဟုတ် flow တစ်ခုထဲမှာပဲ2ခုပြမလားဒါတော့ကိုယ့်သဘောပေါ့နော်
အဲ့ဒါမျိုးကိုကျွန်တော်ကကြိုစောက်ထားရတယ်ဆက်စချင်းနှစ်ခုဒီလိုစောက်တယ်ပြီးတော့မှ format ဆိုတဲ့အပေါ်ကဒီ flow နဲ့သူ့ကိုကျွန်တော် button နဲ့ဒီနှစ်ခုပြီးတာနဲ့ format ကိုစောက်ပြီးရင် button ကနေအဲ့နှစ်ခုပြန်ချိတ်ပြီးတော့မှအဲ့ format နဲ့ကနေပြီးတော့ကျွန်တော်တို့ကဘာထက်လုပ်မလဲဆိုလို့ရှိရင်เนาะဒီ for woman ကိုထပ်စောက်တယ်เนาะ for woman ကိုစောက်တယ်စောက်ပြီးလို့ရှိရင် for W sample design 1နဲ့ W sample design 2ကိုစောက်တယ်ပြီးရင် for woman ကိုစောက်ပြီးပြန်ချိတ်ပြီးတယ်ကျွန်တော်နောက်ဆုံးကြမှာ welcome message ကိုလုပ်ပြီးတော့ welcome message နဲ့နောက်ဆုံးမှာချိတ်လိုက်တယ်။ဘာကြောင့်အဲ့လိုလုပ်လဲဆိုအောက်ဆုံးကချိတ်ပြီးမှဘာကြောင့်အပေါ်ကိုချိတ်လဲဆိုတော့ flow တစ်ခုစောက်ပြီးရင်သူကနောက်ထပ် flow နဲ့ချိတ်ဖို့ဒီ flow တစ်ခုရွေးပေးရတယ်ပေါ့နော်။ရွေးတဲ့အခါမှာအခုလိုမျိုးကြိုစောက်ထားမှသူကချိတ်လို့ရမှာပေါ့နော်။မဟုတ်လို့ရှိရင်သူကဘာဖြစ်လဲဆိုတော့ဒီ flow စောက်ပြီးတော့မှနောက်ထပ် flow မပြီးသေးတဲ့ဟာကြီးပြန်လုပ်ရရင်တိတ်အဆင်မပြေဘူး။ပြီးတဲ့ဟာကိုမှမပြီးသေးတဲ့ဟာနဲ့တခါတည်းအပြန်အလှန်တော့ချိတ်သွားရင်တော့သူက flow တွေစောက်ရပုံမြန်တယ်ပေါ့နော်အဲ့လိုမျိုးစောက်တက်သွားပြီးစနစ်ကျလုပ်တတ်ပြီဆိုရင်ဘာစာတွေထည့်မယ်နော်ပြီးဘာပုံတွေထည့်မယ်ဒါတွေကျွန်တော်ကြို plan ထားလို့ရပါတယ်ဟိုမှာ design 1အတွက်ဘာစာသားရေးမယ်ဘာပုံသုံးမယ် design 2အတွက်เนาะဒါမျိုးတွေကျွန်တော်စနစ်ကျလုပ်ထားလို့ရတယ်ပို့ပြီးကျွမ်းသွားပြီဆိုရင်တော့ကျွန်တော်တို့ကအဲ့ flow တွေကိုပေါ့နော်ခုနလို sample flow ရိုးရှင်း flow ကနေမှာကျွန်တော်အခုလိုပေါ့တစ်ခုနဲ့တစ်ခုအပြန်အလှန်ပေါ့နော်ဒီလိုမျိုးwelcome message မှာပဲ button တစ်ခုထည့်အဲ့ button ဟောဘက်ကဒီဘက် flow တစ်ခုနဲ့ချိန်တာလို့เนาะတခါကျရင်လည်းဒီ welcome message အောက်ကကျလာတဲ့ခါရဲ့ button တစ်ခုကိုဒီဘက်ကနေဒီဘက် flow နဲ့ပြန်ချိန်ပေးတာလို့เนาะဒီလိုမျိုးအပြန်အလှန်ကျွန်တော်ချိန်လို့ရတယ်ဥပမာဒါဆိုရင်တော့ကျွန်တော်တို့ကဒီ flow ကနေပြီးတော့ဒီဘက်က flow တစ်ခုကိုသွားချိန်တာမျိုးပေါ့เนาะတကယ်တော့ကျွန်တော်ပြောတဲ့ flow ချိတ်ဆက်နည်းပေါ့เนาะquick reply နဲ့ချိန်တာbutton နဲ့ချိန်တာ next နဲ့ချိန်တာ keyword နဲ့ချိန်တာပြီးလို့ရှိရင် sequence တွေနဲ့ချိတ်ပြီးတော့ကျွန်တော်တို့ရဲ့ဒီ bot flow တွေကိုစနစ်ကျအသုံးပြုနိုင်သွားမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်ဒီဗီဒီယိုကတော့ဒါ Chatbot essential series 9ခုကျွမ်းသွားတဲ့အခါမှာတက်ကျွမ်းသွားမယ်အရာတွေပေါ့နော်။တကယ်လို့မိတ်ဆွေတို့အနေနဲ့ Chatbot ကိုဒီထက်ပိုပြီးအဆင့်မြင့်လေ့လာခြင်းတယ်ဆိုတော့ကျွန်တော်မှာ Chatbot master ဆိုတဲ့ class လေးတစ်ခုကိုမိတ်ဆက်ပေးခြင်းပါတယ်။သူကတော့ကျွန်တော်တို့ဒီ class ထဲမှာဆိုရင်တော့ကိုယ့်ရဲ့အလားလာရှိတဲ့ဖောက်တယ်တွေများစွာဝင်လာအောင်ဘယ်လို campaign တွေ run ရမလဲပြီးတဲ့မှာကိုယ့်ရဲ့ post ဘန်မခံအောင်ဘယ်လိုလုပ်ရမလဲပြီးဝယ်နိုင်ရရှိတဲ့သူတွေ offer တွေစနစ်ကျပေးတဲ့ဒီတွေ user တွေကို sequence တွေနဲ့စနစ်ကျ offer ပေးပြီးတော့ဝယ်သူဖြစ်လာအောင်ဘယ်လိုလုပ်မလဲစတာတွေကိုကျွန်တော်မျှဝေသွားမယ်ပြီးတဲ့မှာကြော်ညာစိတ်တွေဘယ်လိုထပ်သုံးမလဲမသုံးမဲနဲ့เนาะကြော်ညာစိတ်တွေမသုံးမဲနဲ့ user တွေဘယ်လိုမျိုး follow up လိုက်မလဲ Google ရှိတယ်မှာ user data တွေထည့်ပြီး email ပို့တဲ့နည်းတွေပြီးရင် bot နဲ့ Google နဲ့ချိတ်ပြီးတော့ user တွေရဲ့မှတ်တမ်းတွေကိုမှတ်မယ် app sell လုပ်ဖို့ဘယ်လို app sell လုပ်ရမလဲဆိုတဲ့ဟာတွေသူတို့ရွေးချယ်ရပေးအောင်လုပ်လို့ရတယ် Messenger bot နဲ့ email နဲ့အပြန်အလှန်ဘယ်လိုမျိုး message တွေပို့လို့ရလဲ user တွေကိုစိတ်နှောက်ယှက်ဖြစ်အောင် Messenger bot ကိုစနစ်ကျဘယ်လိုတည်ဆောက်မလဲစတဲ့နည်းတွေကိုကျွန်တော်ဒီ Chatbot master class လေးမှာတော့မျှဝေသွားဖို့ရှိပါတယ်သူကတော့သင်တန်းကြီးပြီးတော့တက်ရမှာပေါ့နော်အဲ့ထက်မှာတော့ pro account ကိုဘယ်လိုသုံးမလဲစတာတွေကိုကျွန်တော်အသေးစိတ်သင်သွားမယ်သင်တန်းကြီးပြီးအခြားသောအကြောင်းအရာတွေတော့ကျွန်တော်နောက်ထပ်ဗီဒီယိုလေးတွေမှာအသေးစိတ်ပြန်ပြောပြပေးသွားပါမယ်စိတ်ဝင်စားတဲ့သူတွေရှိတယ်ဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုအောက်မှာပြောခဲ့လို့ရပါတယ်ကျွန်တော်အသေးစိတ်ပြန်ပြောပြပေးပါမယ်သင်တန်းကြီးအပါအဝင်အားလုံးကျွန်တော် post လည်းတင်ပေးပါမယ်အားလုံးပဲအဆင်ပြေကြပါစေ